ကျွန်တော်ကြော်ကိုကျွန်တော်ကြည့်ကြည့်မယ်ကြော်ဘယ်လိုကြည့်မလဲဆိုတော့ chain a ဆိုတဲ့ command နဲ့ကြည့်လို့ရပါတယ် chain a ဆိုပြီးတော့ option တွေနဲ့ l ထားလိုက်ပါပြီးတော့ kyaw ကြော်ဆိုရိုက်လိုက်မယ်ဒါဆိုရင် invalid option l က list sorry ကျွန်တော် l ကအကြီးဖြစ်သွားတယ် l အသေးလေးနဲ့ရိုက်ကြော်ဒီခန့်အရေးကြီးတယ်ကြော်ဆိုဒါဆိုရင် less password chain ကိုမြင်ရမယ် password expire တွေ inactive တွေမတွေ့ဘူးကျွန်တော် minimum နဲ့ maximum ပါတယ်ပြီးတော့maximum မလာခင် date မကုန်ခင်မှာwarning ပြဖို့အတွက်ရက်ကို9ရက်လို့ရေးထားတာတွေ့တယ်ပြီးတော့ခုနကျွန်တော်ပြောဖို့ကြံခဲ့တဲ့ password hash file ကိုကြည့်တဲ့အခါကျတော့hash file မှာကျွန်တော်ကြည့်တော့ဒီမှာ hash ဒီမှာ password ပေါ့နော် password hash file ကိုသူ hash လုပ်ပြီးတော့ encrypt လုပ်ပြီးတင်ထားတယ်ဒီကျွန်တော် evil password အတွက်ကျွန်တော်ကြော်လို့ဆိုတော့ကျွန်တော် password မထည့်တာတော့မပေါ်ဘူးပေါ့နော်ဒီမှာ s dollar sign လေးတွေကိုရှာကြည့်လိုက်ပါ dollar sign 3ခုတွေ့ပါလိမ့်မယ်1ဒီမှာ2ခုရှိတယ်နောက်တော့ဟောဒီမှာတစ်ခုရှိတယ်3ခုရှိတယ်တကယ်တော့ password ဒီနောက်ဆုံး dollar sign ကနေမှအဆုံးထိပါhash လုပ်တာလားဒီရှိမှာ sys တို့နောက်တစ်ခုကဒီက random ဒီကောင်ကတော့ random ပါဒီကောင်ကတော့ sys sys ဆိုတာကဘာလဲဆိုတော့အခုဒီ Linux မှာ encrypt လုပ်တဲ့ method 3နည်းကိုသုံးပါတယ်ပထမဆုံးတစ်နည်းက number 1ဒီ MD5 ပေါ့ MD5 ပါကဲနောက်ဒုတိယတစ်ခုကတော့number 2မဟုတ်ပြန် number 5ဖြစ်သူကဘယ်အောင်သုံးလဲဆိုတော့ SHA256 ပြ256နောက်တစ်ခုကတော့နံပါတ်6သူက SHA sorry သူ512512ပြအခုဒါ SHA 512နဲ့သိမ်းတယ်လို့ပြောတာဖြစ်ပါတယ်ဒီမှာနံပါတ်6လို့ရေးထားတယ်ကဲဒီကဟာလေးကြတော့ပါလေဒီကောင်လေးကကြတော့ random တစ်ခုပါ random တစ်ခုကို generate ထုတ်ယူပြီးတော့သူ့ကို base အနေနဲ့ယူပြီးတော့ခုနက encrypt လုပ်တာပါဒါကြောင့်မို့လို့ password တူရင်တော့မှဒီထဲမှာရှိတဲ့ဒီ hash ထဲမှာရှိတဲ့ key တွေကိုမတူပါဘူးဒါကသူ random လုပ်ပြီးတော့ရလာတဲ့အချက်လက်ပေါ်မူတည်ပြီးတော့ base မူတည်ပြီးတော့ဒီ password ကိုရေးတာဖြစ်ပါတယ်ကဲအဲ့တော့အခုကျွန်တော်တို့ဒီ password ကဒီကျွန်တော်တို့ဒီ etc ခုနကပြောတယ်ကျွန်တော်တို့ etc နောက်ဆုံးကျွန်တော်ပြောတယ် login definition login definition file နဲ့ကျွန်တော်တို့ဝင်ကြည့်လို့ရတယ်အဲ့တော့ cdcat etc login definition ဆိုကြည့်လို့ရှိရင်ဟောဒီမှာဘာကိုမြင်ရမလဲ password maximum d တို့ password minimum d တို့လည်းထည့်လို့ရတယ်ဒါကခုနကကျွန်တော်တို့ password minimum d minimum နဲ့ maximum တို့ပေါ်နေတယ်ဆိုတာ999ဆိုတာဟောဒီကနေ configuration လုပ်ထားလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကောင်ကိုဘယ်လိုချိန်ရမလဲဒီ shadow ဒီ password ကိုကျွန်တော်တို့ configuration လုပ်မယ် user account ကို password သက်တမ်းတွေသတ်မှတ်မယ် user account ကိုကျွန်တော်တို့ configuration တွေလုပ်ကြည့်အောင် command ကတော့ chage chain age ပါသူ့ကို head file ထုတ်ကြည့်လို့ရပါတယ် head file ထုတ်ကြည့်ရင်အမှာ eeg ဆိုတာတွေ့ရပါတယ် expire date ပါexpire date မှာသူ့ကိုdate ကျဆွဲကိုနှစ်လရက်ဆိုပြီးတော့ကျွန်တော်တို့ပြီးလို့ရပါတယ်ဒါဆိုရင်ဒီ account က expire ဖြစ်သွားပါလိမ့်မယ်အဲ့ဒီရက်ကြာလို့ရှိရင်အဲ့တော့ကျွန်တော်ခုနက user ကျွန်တော်ခုနကကြော်ဆိုတဲ့ account ရှိတယ်ကျွန်တော် expire date ပေးကြည့်မယ် date ပေးမယ်ဆိုတော့စာရေးလို့ရတယ် chage chain age ပြီးတော့ e option နဲ့ကျွန်တော်2319တလပိုင်းတရက်ပဲကျွန်တော်ထားလိုက်မယ်ပြီးတော့ကြော်ဆိုပြီးတော့ကျွန်တော်ထည့်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ခုနကတေးနဲ့ပြန်ကြည့်မယ်နောက်ဆုံး၅ကြောင်းကိုပြန်ကြည့်မယ် etc တွေက share ကိုပြန်ကြည့်မယ် share ကိုပြန်ကြည့်မယ်ဆိုရင်ကြော်ဆိုရင်ဒီမှာသူနောက်ဆုံးမှာ10899ဆိုတာကိုထွက်လာပါမယ်ဒါက account expire ဖြစ်မဲ့ရက်ပါပဲ10899အခုမှ
8နှစ်တစ်ပဲရှိပါသေးတယ်เนาะအဲ့လိုထည့်လို့ရပါတယ်ပြီးတော့ chain age comment ကိုလေ့လာကြည့်လို့ရပါတယ်เนาะပြီးတော့ကျွန်တော်စောကိုလည်းထည့်မယ်စောကိုထည့်တဲ့အခါကျတော့ကျွန်တော်ဒီdate ဆိုတဲ့ comment နဲ့ကျွန်တော်ရက်ကိုယူပုံလေးပြရမယ်ဘယ်နည်းရလဲဆိုတော့ကျွန်တော်ကရက်100လောက်ပေးခြင်းတယ်ဗျအဲ့တော့100เนาะ sorry 100မဟုတ် plus 100 DOSD ဆိုပြီး string ကြောင်းထည့်ပြီးလိုက်ရင်ဒါဆိုရင် string ကြောင်းထည့်ပြီးလို့ရပြီဒါဆိုရင်ရက်100ပြီးမယ်ဆိုတော့ဒီ date က2019 January 25ရက်ပေါ့နော်အဲ့ခါကျမှကျွန်တော်ထည့်မယ် CHAGE chain age e ပြီးမှ2319 January ဆိုတော့01ပြီးတော့25ဆိုတော့25ပေါ့နော် sorry ကျွန်တော် username ကျန်ခဲ့တယ် username က ZEW စောပေါ့နော်အဲ့တော့ကျွန်တော် t နဲ့ပြန်ကြည့်မယ် t နဲ့ပြန်ကြည့်လို့ရှိရင် file ဟုတ်ပြီဒါဆိုရင်10921ဆိုတာကိုတွေ့ရမှာဖြစ်ပါတယ်